မြတ်စွာဘုရားကလူတွေမှာမျက်စိနှလုံးရှိတယ်မျက်စိနှလုံးကစီးပွားရေးမျက်စိတစ်လုံးကစီးပွားရေးအမြင်စီးပွားရေးအတွက်သုံးချပြီကျန်တဲ့မျက်စိတစ်လုံးကကိုကျင်တရားအတွက်သုံးချဆိုလိုတာကစီးပွားရှာတတ်ရမယ်ကိုကျင်တရားကောင်းမွန်ထိန်းသိမ်းရဒါမြတ်စွာဘုရားရဲ့အခြေခံအကြဆုံးဒေသနာပဲ စီပွားတော့ရှာတယ်စီပွားမရှာဘူးဆိုရင်လည်းမြတ်စွာဘုရားအဆုံးမလိုက်နိုင်ပါဘူးမလိုက်နိုင်သည့်အတွက်ကြောင့်ဘုရားဘာသာဝင်တွေစီပွားမဖြစ်ဘူးလို့ဆိုလာလို့ရှိရင်ဖရာရဲ့အပြစ်မဟုတ်တော့ကာယကံရှင်ရဲ့အပြစ်ဖြစ်တချို့ကလွဲမှားပြီးပြောကြတာရှိတယ်မြတ်စွာဘုရားကလောဘမကြီးရဘူးလောဘမထားရဘူးနဲ့ဟောတယ် အဲ့တော့လောဘမရှိရင်စီးပွားဖြစ်မှာမဟုတ်ဘူးလို့တွေးတဲ့လူကတွေးသေးတယ်တကယ်ကတော့လောဘကစီးပွားကိုရရှိတာမဟုတ်ဘူးစီးပွားဖြစ်တာကပညာနဲ့ဝီရိယကဖြစ်စေတာဖြစ်လောဘဆိုတာလိုချင်တာသာရှိတယ်မလုံတတ်ဘူးသူလုံတတ်တာကဝီရိယနဲ့ပြင်ကြည့်လေလောဘဆိုတာမွေးကြတဲ့ရှိလာတဲ့လူတယောက်စီးပွားလုံတတ်အောင်ဘာလို့ကြောင်းသွားထား อีโคโนมิกส์ဘာသာရည်ဒီဘာကြောင့်ရှိပါလောဘနဲ့လုံလောက်တယ်ဆိုရင်လေចောင်းနေစရာမှမလိုလားလောဘဟာမွေးကြတဲ့ရှိအဲ့တော့လောဘရှိုံနဲ့မကြည့်ပွားဘူးပညာရှိရမယ်ကြိုးစားအားထုတ်မှုရှိရတော့လောဘလည်းရှိရလောဘရှိုံနဲ့မရဘူးဆိုတာအမှန်တမ်းလောဘကိုချိုးနိုင်ရမယ်ဆိုတဲ့မြတ်စွာဘုရားရဲ့စကား ဒုစရိုက်နဲ့ပတ်သက်လာတဲ့လောဘမျိုးတွေသူများပစ္စည်းမှာကိုယ်ပစ္စည်းဖြစ်လို့မှုဆိုတဲ့လောဘဝိဒမလောဘမျိုးတွေမရှိเสียရဘူးလို့အခြေခံအားဖြင့်ဒီလိုခေါ်တာမျိုးသာဖြစ်တယ်ပေါ့အဲ့တော့စီးပွားမရှာရဘူးလို့ခေါ်တာတခုမှမရှိဘူးစီးပွားရှာရရသောအားဖြင့်နိဗ္ဗာန်ကိုဥတည်ချက်ထားတာမှန်တယ်သို့သော နိဗ္ဗာန်ကိုဥတည်ချက်ထားမှာတော့မှန်တယ်သို့သောနိဗ္ဗာန်ဆိုတာဟာတမန်အားဖြင့်ကြည့်မယ်ဆိုရင်အလွန်ဝေးတဲ့ခရီးတစ်ခုပဲဖြစ်မယ်တမန်ပုဂ္ဂိုလ်တွေအတွက်အလွန်ဝေးတဲ့ခရီးတစ်ခုရှောက်လန်းရဒီခရီးနီးသလားဆိုမနေဘူးနိဗ္ဗာန်ခရီးဟာဝေးသေးတယ် ဝေးတယ်ဆိုတာဘာကြောင့်ပြောရအောင်ဆိုတော့တမန်အားဖြင့်ပြောမယ်ဆိုလို့ရှိရင်တန်တိကေနဝိစ္ဆန္တိမခါဓမ္မတာကောဝိတာနိဗ္ဗာန်ဆိုတာအတိညာရှင်တော့နီးနီးလေးပဲအတိညာမရှိသေးတဲ့ပုဂ္ဂိုလ်ဖို့တော့ဝေးနေဥမ္မာပဲအဲ့တော့ဝေးနေသေးတဲ့နိဗ္ဗာန်ကိုဥတည်ချက်တစ်ခုနဲ့အလုံးလုံးအလုံးလုံးသွားတယ် လုံးလုံးသွားတဲ့အခါနိဗ္ဗာန်ကိုဥတည်ချက်ထားပြီးတော့နိဗ္ဗာန်နဲ့အရင်အခြေခံကဘဝမှာနေ့စဉ်စာဝတ်နေရေးဘဝမှာစီးပွားဖြစ်အောင်ကြိုးစားခြင်းနဲ့ကိုကျင့်တရားမပြတ်နေထိုင်ခြင်းဟာဒါအဓိကပို့ချက်အဲ့တော့ဘဝမှာအဲ့လိုနေလို့ရှင်စီးပွားလဲတိုးတက်မယ်ကိုကျင့်တရားလဲကောင်းမယ်ဘက်စုံကောင်းပြီဆိုလို့ရှင် ဒီဘဝလဲကောင်းနောက်ဘဝလဲကောင်းအပြစ်ကင်းတော့လူရင်ကျေးတဲ့လူအတိုင်းဝိုင်းငြိမ်းချမ်းတဲ့အတိုင်းဝိုင်းစိတ်နှလုံးအေးချမ်းတဲ့အတိုင်းဝိုင်းမျိုးပဲဖြစ်လာမှာဖြစ်တယ်။တော့မြတ်စွာဘုရားရဲ့အခြေခံတရားတော်တွေဟာနေ့စဉ်ဘဝလူတိုင်းလူတိုင်းဟာဒီလူလောကကထွက်ခွာပြီးတော့ အဂါရတမနာဂါရီယံမိသားစုဘဝကိုရှောင်ပြီးတော့မိသားစုမပါတဲ့ဘဝမျိုးကိုပြောင်းလဲနေထိုင်ဖို့ဆိုတာလူတိုင်းမှာဖြစ်တာမဟုတ်ဘူး။ဒါကြောင့်မို့မိသားစုဘဝကထွက်ခွာဖို့ဆိုတာမြတ်စွာဘုရားဟောတဲ့တရားထဲမှာမိသားစုဘဝကထွက်ခွာမှနိဗ္ဗာန်ရမှာမဟုတ်ဘူး။နော်တရားတို့တရားများသိတာမဟုတ်ဘူး။မိသားစုဘဝမှနေရင်းနဲ့ပဲတရားတို့တရားများရတဲ့ပုဂ္ဂိုလ်တွေများချင်း
အဲ့တော့မိသားစုဘဝမှာလည်းပဲတရားသူတရားမြတ်တွေကိုရနိုင်တဲ့အခွင့်အရေးတွေဆိုတော့ဝိသာခါတို့နာရဝိနုဆိုတာတောတပံဘဝနဲ့ပဲစီးပွားရှာကြတယ်စီးပွားလုပ်ကြကိုချင်းတရားကောင်းကောင်းနဲ့နေကြထိုင်ကြအပြစ်ကင်းတဲ့ဘဝအဲ့တော့ဘုရားမသာဝင်သူတော်စင်နေနေနဲ့အဲ့ဒီဘဝမျိုးကိုပထမနေနိုင်အောင်ကြိုးစားအေးအဲ့ဒီတဲ့ တို့ဟာတိုးမြင့်နေနေဆိုရင်ကတော့မိသားစုဘဝကိုဆွံ့လို့ရီနောင်စ်လုပ်တယ်ပြီးတဲ့အခါဘုန်းကြီးဝတ်မယ်လက်ရှင်ဝတ်မယ်ပေါ့ခဏိခဲ့နေပြောမှာအဲ့ဒါကတဆင့်တက်တဲ့သဘောပဲရှိတယ်အဲ့လိုလောကမှာသူအဆင့်နဲ့သူသွားတဲ့သဘောတရားမြတ်စွာဘုရားရဲ့အဆုံးအမနဲ့အညီဒုရတွေကျင့်သုံးနေထိုင်ကြမယ်ဆိုလို့ရှိရင်တော့နေ့စဉ်ဘဝမှာလည်းပဲ ဒီစိတ်နှလုံးအေးချမ်းပြီးတော့ပြဿနာတွေနည်းလို့ตายရတဲ့လူပုံတစ်ခုကိုဖန်တီးနိုင်ကြမှာဖြစ်လူဆရာကင်းစင်တဲ့လူပုံလူဘဝကြည့်နေမြတ်စွာဘုရားဟောတဲ့ဓမ္မပါဠိဆိုတဲ့ရွာကလေးကိုကြည့်လိုက်မယ်ဆိုလို့ရှင်အလွန်စိတ်ချမ်းမြေ့ပွေရာကောင်းတဲ့ဓမ္မလူဆိုးသခိုးကင်းပြီးလူတွေဟာလည်းအလုံးချမ်းပါပြီးအသက်ရှိကြတယ်ဆိုတဲ့ အနေထားမျိုးဟာဖန်တီးလို့ရတဲ့အနေထားမျိုးကိုချင်းတရားကောင်းပြီဆိုလို့ရှင်တော့အဲ့ဒီအခြေအနေမျိုးဟာလောက်ယူလို့ရတဲ့အနေထားမျိုးတစ်ခုဖြစ်တယ်။အဲ့ဒီအနေထားမျိုးမရောက်တာဟာမိမိတို့ရဲ့ဒီမြတ်စွာဘုရားရဲ့အဆုံးအမတိုင်းအပြည့်အဝမကျင့်နိုင်သေးဘူးဆိုတာဟာထင်ရှားစေတယ်ပေါ့နော်။ဘုရားဘာသာဖြစ်ပေမဲ့လို့မြတ်စွာဘုရားရဲ့အဆုံးအမတရားတိုင်းအပြည့်အဝမကျင့်နိုင်သေးတာပဲဖြစ်တယ်။ လောကလူတွေဆိုတာဟာဒီတဝူတဲ့နေကြတာမဟုတ်ဘူးအပေါင်းနဲ့အသင်းနဲ့နေကြတာဖြစ်တယ်အပေါင်းအသင်းနဲ့နေတဲ့အခါမှာလူမှုဆက်ဆံရေးမှာအကောင်းဆုံးကကိုကျင်းစာတရားကိုကျင်းစာတရားဆိုတာမေတ္တာနဲ့နေတဲ့သဘောပဲဖြစ်တယ်ကိုပတ်ဝန်းကျင်ကအားလုံးမိမိနဲ့ကြုံတွေ့တဲ့ပုဂ္ဂိုလ်တွေမကြုံတွေ့တဲ့ပုဂ္ဂိုလ်တွေ ကိုယ်ပိုင်ဝန်းကျင်ကပုဂ္ဂိုလ်တွေအားလုံးရဲ့အကျိုးစီးပွားကိုလိုလားတာမေတ္တာမိမိအကျိုးစီးပွားကိုလိုလားတဲ့မေတ္တာကိုအခြေခံလိုက်တာနဲ့တပြိုင်နက်အေးကိုအကျိုးစီးပွားလိုလားတဲ့ပုဂ္ဂိုလ်သို့မဟုတ်သရဝတ္တဝါခက်ခဲတွေကြုံနေပြီဆိုရင်အကျဉ်းအားတရားဖြစ်ဖို့လွယ်တယ်ကြီးပွားတိုးတက်သွားပြီဆိုလို့ရှိရင်လည်းမုရိတာဝန္တာနိုင်မှုလွယ်သွားတယ် အခြေခံအပြစ်တော့မေတ္တာဟာအခြေခံအကြဆုံးပဲဖြစ်တယ်လူသားအလုံးရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ဓာတ်ကိုအခြေခံအပြစ်မွေးမိပါအဲ့ဒီစိတ်ဓာတ်ကိုမွေးတဲ့အခါမှာကိုခြင်းစာတရားကိုခြင်းစာတရားအတ္တနာဥပမံကတ္တဝါနာဟနေယနာခတိကိုခြင်းစာ ดูได้หลุได้หาทุกข์กามานิบุฑานิตรวามันเนี่ยฉันน่ะจินาจิเป็นไอ้ฉันน่ะจินโกแล้วฉันน่ะจินเลยส่วนตู่แล้วฉันน่ะจินเลยสร้าโหตบอปอกถ่าเลยสิตู่โดขะไปได้อลุก็ไม่หลุพูสมมุติลโลกมาตู่ๆโดขะไปได้ส่วนอเนธาเนี่ยว่าผิดบ่ล่ะมาบ่ถูกอะคือรอไอ้สิทธิ์ตัดนี่กินเป็ดเปี่ยวกวนณีที่ด้วยจ้ะ ดูดูทุกข์ไปได้ปกติผิดล่ะแต่อย่างหมูมีมีโยเย็นเนี่ยในลงเนี่ยมามิตรอาเฉคันท้าไล่มั้ยส่วนกรุณาส่วนเจตนาเตียมุริตาส่วนวันตาไหนเนี่ยตบอเตียฤทธิ์ผิดพอล่ะพี่ตีขันญ์ขึ้นลุชินส่วนอุปัคขะเตียฤทธิ์เนี่ยแท้งพี่แล้วตั้วมั้ยส่วนลูกของลูล้อกะจีอ่ะเอชันตายาเนี่ยญิงชันเนี่ยเตียหมัดตะเนี่ยบวชยี้ตะคู่ผิดล่ะ ဒီလိုဆိုလိုတာပေါ့နော်အဲ့တော့ယေရှုဗျာရဲ့အဆုံးအမတိုင်အပြည့်ဝလိုက်လာတယ်ဒီအကျိုးတွေကိုခံစားကြအကယ်၍မလိုက်နာဘူးဆိုလို့ရှိရင်မလိုက်နာတဲ့အလက်ရောက်ဒီဆင်းရဲဒုက္ခဆိုတာကျုံတာကုသလဆိုတဲ့အဓိပ္ပာယ်အပြည့်ကင်းပြီးကောင်းကျိုးချမ်းသာတွေကိုပေးနိုင်တယ်လို့ဆိုလိုတယ်ဒါကြောင့်မို့ကိုယ့်ရဲ့ယဉ်နဲ့နှလုံးထဲမှာဖြစ်လာတဲ့သဘာဝတရားတွေ သူတော်ဘာကိုမလိုမုန်းထားစိတ်မဟုတ်ဘူးသူတော်ဘာအကျိုးမဲ့ပျက်စီးလို့စိတ်မဟုတ်ဘူးဆိုလို့ပြစ်ခင်းနေသူများအကျိုးစီးပွားကိုလိုလားတယ်
Jenna, dear, darling, good.